ဆာလံချံခန်းကြီးတရား25အငယ်1မှ3ထာဝရဘုရားကိုခိုလုံသောသူတို့သည်မတုံမလျှောက်အစင်မြဲတည်သောဇီးအုံတောင်ကဲ့သို့ဖြစ်ကြ၏တောင်ရိုးတို့သည်ယေရုရှလင်မြို့ကိုဝန်းရံတကဲ့သို့ထာဝရဘုရားသည်မိမိလူတို့ကိုယခုမှစ၍ကာလအစင်မပြတ်ဝန်းရံတော်မူ၏ဖြောက်မတ်သောသူတို့သည်ဒူးစရိုက်ကိုပြုသောအခွင့်မရှိစေခြင်းငှာမတရားသောသူတို့၏လှန်တန်သည်ဖြောက်မှတ်တော်သူတို့၏အမွေခံရအဖို့အပေါ်မှာမတီးမနေရ။အငယ်လေးမှ၅။အိုးထာဝရဖျားကောင်းတော်သူတဘောဖြောင့်တော်သူတို့အားကျေးဇူးပြုတော်မူပါ။ကောက်တော်လမ်းများသို့လွှဲသွားတော်သူတို့ကိုကအရဖျားသည်မတရားသဖြင့်ပြုတော်သူတို့နှင့်အတူထုတ်သွားတော်မူမီ။ဤကြိလာမျိုး၌ညင်ဝှက်ခြင်းရှိပါစေသော။